မင်္ဂလာပါရှင်ကျွန်မကတော့ချူချူဆမ်းပါ GPP ဥမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ရခိုင်ပြည်နယ်ကထွက်ပြေးလာတဲ့တပ်ရင်းတပ်ဖွဲ့အသီးသီးမှဒဏ်ရာရစစ်သည်တွေနဲ့မိသားစုဝင်တွေကိုနေပြည်တော်တိုင်းစစ်ဌာနချုပ်မှပြီးခဲ့တဲ့ရက်ပိုင်းကအနာရှင်ဟောင်းဦးနေဝင်းရဲ့မြေတွေနဲ့အမှုပညာရှင်တို့ကတွားရောက်ထောက်ပံ့အပေးခဲ့တယ်လို့စစ်တပ်နဲ့နေဆက်သူတွေစီကသိရပါတယ်တဆယ်နှစ်ခွန်စစ်စင်ရေးမှရှုံးနေနေတဲ့စစ်ကောင်စီတပ်ကိုအနာရှင်ဟောင်းဗိုလ်ချုပ်ကြီးနေဝင်းရဲ့မြေအင်းနေဝင်းကျော်နေဝင်းဇွဲနေဝင်းနဲ့အမှုပညာရှင်ခန့်စီသူစိုးမြတ်သူစာရင်လက်တို့ငွေကြေးထောက်ပံ့မှုတွေရှိတယ်လို့စစ်တပ်နဲ့နေဆက်သူတို့က DPP ကိုပြောပါတယ်အလားတူစစ်ကောင်စီကကြောက်တော်တက်နယ်ကနေရဟယင်နဲ့ခေါ်ဆောင်လာတဲ့တက်ရင်တမအတီတီကအရာရှိစစ်သည်မိသားစုဝင်တွေကိုလည်းခန့်စီသူစိုးမြတ်သူစာရင်လက်စတဲ့အမှုပညာရှင်တွေကနေပြည်တော်မှာလာရောက်တွေ့ဆုံအားပေးခဲ့တယ်လို့အနောက်ပိုင်းတိုင်းစစ်ဌာနချုပ်နဲ့ဤဆက်သူတူက DPP ကိုပြောပါတယ်အနာရှင်ဟောင်းဦးနေဝင်းရဲ့မြေတွေဟာပြီးခဲ့တဲ့လတွေကရန်ကုန်တိုင်းစစ်ဌာနချုပ်မြောက်ပိုင်းတိုင်းစစ်ဌာနချုပ်အရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုသိမ်းထောင်တဲ့ချီကလှူဒန်းခဲ့ပါရရှင်ရခိုင်ပြည်နယ်ရဲ့မြို့တော်စစ်တွေမှာစားသုံးစီပြက်လက်မှုကြောင့်ဒေသခံတွေဟာနိုင်ရင်နဲ့ချီပြီးစားသုံးစီဝယ်ယူရရှိဖို့တန်းစီနေကြရပါတယ်စစ်ကောင်စီနဲ့ရခိုင်တပ်တော်တို့ကြားကတိုက်ပွဲတွေကြောင့်စစ်ကောင်စီဘက်ကနေရခိုင်ပြည်နယ်အနှံ့မှာခီးသွွာလာခွင့်နဲ့ကုန်စီစစ်ဆင်မှုအလုံးကိုဖျက်တောက်လိုက်တဲ့အတွက်စားသုံးကုန်နဲ့တခြားလုပ်ငန်းသုံးစီတွေအကုန်လုံးဟာဈေးဆယ်စားခန့်တက်ကုန်ပြီးတော့ဈေးကွက်ထဲမှာပါရှာပါမှုနဲ့ကြုံတွေ့နေရတာလည်းဖြစ်ပါတယ်။ဒီလိုစားသုံးစီအပါအဝင်လိုအပ်တဲ့စားကုန်ပစ္စည်းတွေကိုလည်းလိုအပ်သလောက်ဝယ်ယူလို့မရတဲ့အပြင်ဝယ်ယူရရှိဖို့အတွက်လည်းနိုင်နဲ့ချီပြီးတော့တန်းစီနေရတယ်လို့သိရပါတယ်။စစ်ကောင်စီဘက်ကနေနိုဝင်ဘာလ23ရက်ကစတင်ပြီးရခိုင်ပြည်နယ်မှာဖုန်းအင်တာနက်အပါအဝင်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေနဲ့ကုန်စီစီးဆင်းမှုတွေပါပိတ်ထားတာကြောင့်ဒေသခံအများစုဟာအစားအစာပြက်လက်မှုနဲ့အခက်ခဲပေါင်းမျိုးစုံနဲ့ပါကြုံတွေ့နေရတာလည်းဖြစ်ပါတယ်ရှင်။ကချင်ပြည်နယ်ရွှေဘုံမြို့အထက်စစ်ကောင်စီဂိတ်မှာလူငယ်တွေကိုနှစ်ရက်ဆက်တိုက်စစ်သားစုဆောင်မှုဖမ်းဆီးနေတယ်လို့ဒေသခံတွေကပြောပါတယ်။မန္တလေးမြို့ဘက်ကနေကချင်ပြည်နယ်ဘက်ကိုထွက်လာတဲ့လမ်းရွှေဘုံအထက်ကစစ်ကောင်စီဂိတ်မှာစစ်စေးမေးမြန်းဖမ်းဆီးနေတာဖြစ်ပြီးဖေဖော်ဝါရီလ15ရက်မနေ့မှာလူငယ်22ဦးကိုဖမ်းဆီးထားတယ်လို့မျက်မြင်ကြုံတွေ့ခဲ့ရသူတဦးကပြောပါတယ်။ကချင်ဘက်ချံရွှေဘုံအထွက်ကစစ်ကောင်စီကိတ်ကိုဖျက်တဲ့ကားတွေပေါ်ကသူတွေကိုတယောက်ချင်းစီဆစ်ပြီးဘယ်သွားမလဲ၊ဘာသွားလို့မလဲမေးပြီးတော့လူငယ်22ယောက်ကိုသူတို့ဖမ်းထားတာတွေ့ကြောင်းအခုတလောလူငယ်တွေခီးသွားတာတိတ်မလို့ကြားဖို့သူကပြောပါတယ်။ဖေဖော်ဝါရီလ16ရက်နေ့မှာလဲမန္တလေးရွှေဘုံလမ်းပိုင်းကိုပင်ဆယ်နီးကကိုပင်ကိတ်စစ်စေးကိတ်မှာလဲလူငယ်အယောက်30ဝန်းကျင်ကိုဖမ်းဆီးထားတယ်လို့ခီးသွားပြည်သူတွေစီကသိရပါတယ်။စစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေကိုပြဋ္ဌာန်းလိုက်ပြီးနောက်မှာစစ်ကောင်စီတပ်သားတွေကမြို့တွင်ကလူငယ်တွေအပြင်ခီးသွွားလူငယ်တွေကိုလည်းတရားမဝင်ဖမ်းဆီးထိန်းသိမ်းတာတွေလှုံ့ဆော်လာခဲ့တာပါရှင်စစ်မှုထမ်းဥပဒေကိုတုံးပြီးပေါ်တာဆွဲတာဖမ်းဆီးခံရတာတွေရှိလာရင်မိသားစုဝင်တွေကတိုက်ကြားစာပေးပို့တာကိုလက်ခံနိုင်မဲ့ရန်တရားကိုစီစဉ်ဆောင်ရွက်နေတယ်လို့ NUG လူ့အခွင့်အရေးဆိုင်ရာဒုဝန်ကြီးကပြောပါတယ်ဒီသတင်းကိုတူတာချန်တာပေးပို့ထားပါတယ်ရှင်နာဖာဆွေရလက်ထက်2010ခုနှစ်ကပြဋ္ဌာန်းခဲ့တဲ့ပြည်သူ့စစ်မှုရန်ဥပဒေဟာ February 10ရက်နေ့မှာစတင်အသက်ဝင်ကြောင်းစစ်ကောင်စီကကြေညာချက်ထုတ်ပြန်ပြီးနောက်တရမှာပဲမြေပြင်မှာလူငယ်တွေဖမ်းဆီးခံရတာပေါ်တာဆွဲခံရတာတွေရှိနေတယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့တာပါစစ်ကောင်စီရဲ့လုပ်ရဟာဥပဒေကိုဗန်းပြပြီးနိုင်ငံတကာစစ်စည်းကမ်းနဲ့လူ့အခွင့်အရေးကိုပြန်ပြောင်းတင်းတင်းချိုးဖောက်နေတာဖြစ်တယ်လို့အမျိုးသားညီညွတ်ရေးဆိုရ NUG လူ့အခွင့်အရေးဆိုင်ရာဒုဝန်ကြီးကပြောပါတယ်ဖမ်းဆီးခံရတာပေါ်တာဆွဲခံရတာတွေရှိလာရင်ပြည်သူတွေအနေနဲ့ကုလသမဂ္ဂမှဖွဲ့စည်းထားတဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်တရား IMMC ကိုအထောက်အထားတွေအချိန်နဲ့တပြေးညီတိုက်ရိုက်ပေးဖို့တိုင်ကြားနိုင်တယ်လို့ NUG လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနကနေတဆင့်ပေးဖို့တိုင်ကြားနိုင်မှုလည်းပြင်ဆင်နေတယ်လို့ဆိုပါတယ်ဒီအနေပတ်သက်ပြီးတော့ကျွန်တော်တို့တိုင်ကြားစာတွေလက်ခံရရှိဖို့လေရန်တရားတွေကျွန်တော်စီစဉ်နေတဲ့ဟာတွေရှိတယ်ပေါ့ဆိုတော့ဒီဥပဒေကိုပြည်သူလူထုအနေနဲ့လေးစားလိုက်နာစရာအကြောင်းလည်းမရှိဘူးလိုက်နာစရာလည်းမလိုဘူး WIWM rule ကိုလည်းပြည်သူလူထုအနေနဲ့တိုက်ရိုက်တိုင်ကြားမှုတွေလည်းလုပ်နိုင်တာရှိတယ်လို့ဒီကြီးဌာနနဲ့တစင်ရှားတော့ကျွန်တော်ရဖက်ဖွဲ့စည်းတဲ့အများကြီးရှိတယ်ပေါ့နော်ဒါတွေကိုမတ်တမရတော့တေးကြပြုစုပြီးတော့ချက်လက်တွေတော့စုဆောင်တဲ့ဟာတွေချိန်နဲ့တပြေးညီတော့လုပ်နေတာရှိတယ်
စစ်မှုရန်ဥပဒေကြေညာချက်ထုတ်ပြန်ပြီးနောက်မှာလူမျိုးနယ်မျိုးကိုမထွက်ခွာသေးတဲ့လူငယ်တွေနဲ့မိဘတွေဟာဒီဥပဒေပါပြဋ္ဌာန်းချက်တွေကြောင့်စိုးရိမ်တကြီးဖြစ်ခဲ့ရပါတယ်။စစ်ကောင်စီကမြေပြင်မှာသံကောင်စင်းကောက်ယူလာပြီးလူငယ်တွေရဲ့သတင်းချက်လက်တွေကိုပါရွေးကောက်ပွဲအကြောင်းပြချက်နဲ့အာဏာသိမ်းပြီးကလေးကစုဆောင်ခဲ့တာပါ။မြန်မာနိုင်ငံမှာစစ်မှုရန်ဥပဒေပါအသက်ကန့်သတ်ချက်နဲ့အကျုံးဝင်တဲ့လူငယ်တန်းနဲ့ချီရှိနေတာကြောင့်စစ်ကောင်စီရဲ့ထုတ်ပြန်ချက်ဟာနိုင်ငံတော်လူငယ်တွေနဲ့မိသားစုတွေအပေါ်စိတ်ပိုင်းဆိုင်ရာထိခိုက်စေတဲ့တယောက်မှုတွေရှိခဲ့ပါတယ်။လူငယ်အားလုံးကကိုယ့်အနာဂတ်ကိုကိုယ်ရွေးချယ်ဖို့နေရာမှာပြပြသားသားဆုံးဖြတ်ချက်ချပြီးစံကြံမယ်တရားလိုမြင်ပါတယ်။ကိုတကယ်လူမျိုးအားလုံးအတွက်တန်းကြီးအတွက်တည်ငြိမ်ချမ်းမှုအတွက်တရားမျှတမှုအတွက်တိုက်ပွဲဝင်ရရင်စစ်တဲဝင်ရရင်ဒါတန်ဖိုးရှိတယ်။အခုကတန်ဖိုးမရှိတဲ့စစ်ပွဲကြီးတွေကိုဝင်ပြီးတော့စစ်မှုတမ်းမယ်ဆိုတာအတိပ္ပယ်ကိုမရှိတဲ့အတွက်ပြပြသားသားစံကြံတယ်မှာလည်းပြောတယ်။ဘာလို့ဖစ်တဲ့အထဲကိုဝင်ဝင်မဝင်လို့ရှိရင်တော့မင်းတို့ကဘာလို့ရန်သူပဲဆိုတဲ့ပုံပဲမျိုးနဲ့ပြည်သူကိုလည်းဗက်ခွေးလိုက်တာဖြစ်တယ်။ပြီးတဲ့အခါကျတော့ဒီတန်းနဲ့ချီတဲ့လူငယ်သူကြီးရှိကြတယ်။ဒီလူတွေအကုန်လုံးလည်းဖစ်ထဲဝင်နေမှာမဟုတ်ဘူး။ဒီလူတွေအကုန်လုံးလည်းဖစ်ပညာသင်ယူဖို့လွယ်တဲ့ကိစ္စမဟုတ်ဘူး။ဒီဥပဒေကိုတုံးပြီးတော့သူတို့တွေအောက်ချီမှာဒီရှိတဲ့ဖစ်သားတွေတော့ပြီးတဲ့အခါကျတော့ဒီကောင်တွေရဲ့ဒီအုပ်ချုပ်ရေးရန်နေရလူတွေဒီလူတွေအတွက်ကိုစားပေါက်ရအောင်လို့သူတို့ဖန်တီးတဲ့ကိစ္စလည်းဖြစ်တယ်။ပြည်သူစစ်မှုရန်ဥပဒေကိုနိုင်ငံတကာမှာပြဋ္ဌာန်းကျင့်သုံးရတဲ့ရည်ရွယ်ချက်ကပြည်သူအလုံးစစ်ပညာနဲ့စစ်ရေးအသိရှိပြီးလိုအပ်ရမိခင်နိုင်ငံကိုကာကွယ်ပေးဖို့ဖြစ်ပါတယ်။စစ်ကောင်စီကတော့အာဏာသိမ်းပြီးအခြေမလချိန်မှာပြည်တွင်းစစ်မှာလူသားတိုင်းအဖြစ်အသုံးပြုပြီးပြည်သူအချင်းချင်းတပ်ဖြတ်မှုတွေဖြစ်လာအောင်ဂျေးဥတွေကိုတလွဲအသုံးပြုခဲ့တာလို့လေ့လာသူတွေကသုံးသပ်ကြပါတယ်။သူတို့ကိုခြားသောနိုင်ငံတွေကကျူးကျော်စစ်တွေဖြစ်မှာပဲဒီဥပဒေရဒီ section နဲ့35နဲ့တရားမှာရှိနေတဲ့လူတွေကိုကျွန်တော်တို့တိုင်းပြည်ကာကွယ်ဖို့အတွက်လုံခြုံဖို့အတွက်ကိုယ့်ရဲ့လူမျိုးတွေကိုလူတို့တွေကာကွယ်ဖို့အတွက်တုံးတဲ့ဥပဒေဖြစ်တာပေါ့နော်အခုကြတော့မဟုတ်ဘူးကျွန်တော်တို့တိုင်းပြည်အချင်းချင်းကြားထဲမှာဖြစ်နေတဲ့စစ်ပွဲမှာဒီလိုမျိုးအသုံးပြုခြင်းအားဖြင့်ကျွန်တော်တို့လူတို့တွေကိုအချင်းချင်းတပ်ဖြတ်မှုဖြစ်အောင်စစ်ကောင်စီရဲ့ဒီရုပ်မာတဲ့လှုပ်ရှားတစ်ခုဖြစ်တယ်လို့ပဲကျွန်တော်အဲ့လိုနားလည်တယ်လေလူငယ်တွေနဲ့မိဘမိသားစုတွေစိတ်ပိုင်းဆိုင်ရာထိခိုက်နေရတာတွေနဲ့ပတ်သက်ပြီးစစ်ကောင်စီရဲ့စစ်မှုရန်ဥပဒေရန်ရလဲပတ်နိုင်အောင်မြေပြင်မှာအကူအညီပေးနေတဲ့သူတွေကြေးရွာရက်ကွက်အဆင့်ဆင်းကောက်ယူသူတွေအထိအဆင့်ဆင့်စုံစမ်းဖော်ထုတ်ပြီးရေးယူသွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG တာဝန်ရှိသူကပြောဆိုထားပါတယ်။ကျွန်တော်သုတချမ်းသာပါ။ဒီပီပီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်မကတော့ချူချူဆမ်းပါရှင်။